အားလုံးပဲမင်္ဂလာပါခင်ဗျာ PKA Entertainment ကနေမိတ်ဆွေအားလုံးကိုယင်းနေ့ချစ်ခင်စွာကြိုဆိုလိုက်ပါရခင်ဗျာဟုတ်ကဲ့နေ့တည်းစုကောင်းနေ့တည်းစုတောင်းစကားလေးပေါ့နော်ဟုတ်ကဲ့ကျွန်တော်မိတ်ဆွေတွေဒီနေ့ညနေစပြီးတော့ဒီတနေ့ပတ်လုံးမှာပေါ့ကျမပျော်ရွှင်ပါစေအောင်မြင်တိုးတက်ကြပါစေအလုတ်ကင်စီးပွားတွေအောင်မြင်ကြပါစေစီးပွားလုတ်ကင်တိုးတက်အောင်မြင်ပြီးပြော့တမိသားစုလုံးကျမပျော်ရွှင်ကြပါစေလူနဲ့တက်နိုင်ကြပါစေကုသိုလ်တရားတွေပွားများနိုင်ကြပါစေသာသနာပြုနိုင်ကြပါစေလို့ကျွန်တော်ရှေးဥစွာပထမဆုတောင်းမြတ်တာပို့လိုက်ပါရခင်ဗျာဟုတ်ကဲ့ကျမပျော်ရွှင်ပြီးနှစ်သက်ကိုပျော်ရွှင်စွာပြည့်စုံနိုင်ကြပါစေအလောကိုင်းစည်းဝါးတွေမနစ်ခတဲ့ပို့လို့တိုးတက်အောင်မြင်ကြပါစေရောင်းဝယ်လေးကောင်းကြပါစေမယောင်မေတ္တာများရရှိပြီးတော့အလောကိုင်းနေအစီအမေကြပါစေယာရုလာစရာတွေတိုးကြပါစေခင်ဗျာဟုတ်ကဲ့ကျွန်တော်ဒီနေ့မြောက်ဝတ်တက်ဆက်ပေးမယ်အကြောင်းအရာလေးကတော့ကျွန်တော်တို့တွေဘောနဲ့ရင်မီရခဲ့တဲ့သင်္ကန်းစာလေးကိုကျွန်တော်မြောက်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ဘောနဲ့ရင်မီရခဲ့တဲ့သင်္ကန်းစာလေးလူတိုင်းရှိကြပါတယ်အဲ့လိုသင်္ကန်းစာတွေထဲမှာတကယ်ကိုယူသင်ယူထိုက်တဲ့သင်္ကန်းစာတွေများစွာရှိပါတယ်အဲ့ဒီများစွာတဲ့မှာကျွန်တော်ရဲ့ဘောနဲ့ရင်မီရခဲ့တဲ့သင်္ကန်းစာလေးတစ်ခုကိုကျွန်တော်မိတ်ဆွေများအတွက်မြောက်တက်ဆက်ပေးမှာဖြစ်ပါတယ် Okay အားလုံးပဲပေါ့နော်အဲကျွန်တော်ဒီဗီဒီယိုလေးရတော့အမွေတွေသိချင်တောင်းချင်ရမဲ့မိတ်ဆွေတွေအတွက်မဟုတ်သလိုအဲမွေးကလေးရရွှေစုံကြိုက်လာပြီးမွေးလာခဲ့တဲ့မိတ်ဆွေတွေတော့မပါဘူးပေါ့နော်ကိုတူကိုချွန်းကိုဘွားကိုကျိုးစားမိဘအမွေးတွေအများကြီးပေးမဲ့ရမဲ့လူတွေမပါဘူးပေါ့နော်ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘွားနဲ့ရင်မီရမဲ့သင်္ကန်းစာလေးရပါလဲဆိုတော့ကျွန်တော်မိတ်ဆွေတွေမိသူမဆိုးပေါ့နော်အသက်16နှစ်နေပြီးတော့35နှစ်အတွင်းကိုရဲ့နေထိုင်ရနေရနေပြီးတော့နေထိုင်ရနေရကိုယ့်ရဲ့ဒေတာနေပြီးတော့မြို့ပေါ်ဒီမှာလှုပ်သွားလှုပ်ကြတယ်။ဟုတ်ကဲ့ကိုယ့်ရဲ့နေထိုင်ရနေရနေပြီးနေရဒေတာနေပြီးတော့ပြည်ပဒီမှာအလုပ်တွေထွက်လှုပ်ကြတယ်။အဲ့လိုအလုပ်တွေထွက်လှုပ်ကြတယ်။ကျွန်တော်တို့ပတ်စံနေပို့ကြတယ်။ကဲလူပြိုလူလွတ်ဆိုလို့ရှိရင်လည်းကိုယ့်အိမ်ကိုထောက်ပံ့တယ်မိသားစုလှုပ်ကြွေးတယ်ပေါ့ဗျာ။ဟုတ်ကဲ့အိမ်လုံးကြတဲ့မိတ်ဆွေများတယ်။ကိုယ့်ရဲ့သားများကိုလှုပ်ကြွေးတယ်ပေါ့။အဲပြီးရင်ကိုယ့်ရဲ့မိဘတွေထောက်ပံ့နေပေါ့စသဖြင့်ပေါ့ဗျာအလိုမျိုးမျိုးရှိကြပါတယ်တချို့လည်းများစွာအဆင်ပြေကြသလိုချို့လည်းအဆင်မပြေကြတာလေးရှိပါတယ်ဟုတ်ကဲ့အဆင်ပြေသည်ဖြစ်စေအဆင်မပြေသည်ဖြစ်စေကျွန်တော်ဒီနေ့မြောက်ပေးမယ့်အကြောင်းအရာလေးကတော့ဘောနဲ့ရင်မိရခဲ့တဲ့သင်္ကန်းစာလေးတစ်ခုကိုမြောက်ပေးမှာဖြစ်ပါတယ်အဲ့ဒါဘာလဲဆိုတော့ကျွန်တော်တို့တွေအားလုံးနဲ့သိပြီးသားဖြစ်မှာပါကျွန်တော်တို့တွေအဲတနေ့တကြီးကနေပြီးတော့မြို့ပေါ်တွေမှာအလုပ်လာလုပ်တယ်ကိုယ့်ရဲ့နိုင်ငံနေပြီးတော့ပြည်ပတွေမှာလုပ်တွေထွက်လုပ်ကြတဲ့များစွာလူတွေရှိပါတယ်ကျွန်တော်မိတ်ဆွေတွေရှိပါတယ်အဲ့လိုလူတွေအများကြီးရှိတယ်ကျွန်တော်တို့လကုံတဲ့ခါဥမာဆိုကြပါဆိုအတယောက်နဲ့တယောက်ရတဲ့လစားလေးတော့တူကြမှာမဟုတ်ဘူးเนาะကျွန်တော်ဥမာကြမ်းများဖြင့်3000ရတယ်ဆိုပါဗျာ3000ရတယ်ကျွန်တော်စားဖို့တောက်ဖို့နေငယ်ချန်တယ်ပို့တယ်3000ရလဲပို့တယ်3000ရလဲပို့တယ်ကျွန်တော်တို့ပထမလပို့တယ်ဒုတိယလပို့တယ်ပထမနှစ်လဲပို့တော့မယ်ဒုတိယနှစ်လဲပို့တော့မယ်ကျွန်တော်တို့အချိန်တန်လို့အိမ်ပြန်တဲ့အခါမှာကျွန်တော်တို့မှာမိမိရရပါလုံးလုံးထက်တဲ့စုပ်ကဲမိတာမျိုးတွေဘာမှမရှိခဲ့ပါဘူးမရှိကြဘူးပုံတော့အများဆုံးကအဲ့လိုဖြစ်ကြတာများပါတယ်ဒါကြောင့်မို့အဲ့လိုမဖြစ်ရအောင်လို့မို့လို့ကျွန်တော်အကြံပေးချင်တာပုံတော့ကျွန်တော်ရဲ့အတွေ့အကြုံနဲ့ကျွန်တော်ရခဲ့တဲ့သင်္ကန်းစာတွေကိုကျွန်တော်မျှဝေပေးမှာတော့ဥပမာ3000ရတယ်ဆိုပါဆိုဗျာ3000ရတယ်ပရမောက်ဆုံးတသိယုံကျွန်တော်သုံးမယ်တသိယုံသုံးမယ်တသိယုံတော့ကျွန်တော်တို့စုထားမှာဖြစ်ပါတယ်တသိယုံကျွန်တော်စုထားမယ်သူမျှောက်ချီလို့ငါလို့မရဘူးစုပြအောင်စုမယ်တသိယုံတော့ကျွန်တော်အယုံပေးပါမယ်ကဲတော့ကိုကအိမ်တော်တယ်ဆိုလို့ရှိရင်အိမ်တော်တယ်ပေါ့နော်အဲ့တသိန်းပေးမယ်တကယ်လို့ကိုကလူဆိုတော့ကိုရဲ့အကွေမိသားစုကိုမေကိုလွတ်ကျွနေနေတသိန်းကိုပေးမယ်โอเคနောက်လာလေးမှာအဲ့တိုင်းပဲ3000ရတယ်တသိန်းကိုကိုစားဖို့တောက်ဖို့ထားမယ်တသိန်းကိုကိုယ့်ကိုစုမယ်စုမယ်ဆိုတော့ကျွန်တော်ကိုယ့်ကိုပဲထားမယ်ပေါ့နော်စုမယ်ပြီးရင်အဲ့တသိန်းကိုကျွန်တော်တို့တွေပေးမယ်အဲ့လိုပုံစံနဲ့လုပ်ပေးပါအဲ့လိုပုံစံနဲ့မလုပ်ဘဲနဲ့ကျွန်တော်တို့ကဘလို့လို့လဲဆိုတော့3000ရတယ်ပေးတယ်ကုန်တယ်3000ရလဲပေးတယ်ကုန်တယ်နေ့တည်းကြာသွားတဲ့အခါမှာကျွန်တော်တို့မှာစုဆောင်ကြတာဘာမှလည်းမရှိပါဘူးအဲ့တော့ဒီနည်းလေးကကျွန်တော်ပြပြတဲ့နည်းလေးကအရင်ကအစဉ်ပြေအသုံးတည်လွန်းလာပါတယ်3000ရတယ်တသိန်းစားမယ်တသိန်းစုမယ်တသိန်းကိုပေးမယ်အဲ့ဒါနေ့တည်းကြာလာတဲ့အခါမှာဘလို့ဖြစ်လဲဆိုတော့သူတို့တွေစားဖို့တော့ရတာစားတော့လာအစဉ်ပြေလဲချောင်းလဲဖြစ်တယ်ကိုယ်လဲစုမိတယ်ကိုယ်လဲအစဉ်ပြေတယ်ဒီကျမအချင်းချင်းကြာလာတဲ့အခါမှာအချင်းချင်းကြာသွားတဲ့အခါမှာကိုယ့်စီမှာလည်းအဲ့
အဲ့တသိန်းတသိန်းနဲ့အများကြီးဖြစ်သွားတယ်။နောက်ဆုံးမှာပြပရောက်နေမိတ်ဆွေတို့ဆိုလို့ရှိရင်အဲ့နောက်ဆုံးငွေကြေးလဲလို့ရှိရင်ကြာလေငွေစည်းကတက်တက်သွားတယ်ဆိုတဲ့အကြောင်းမို့အရင်ကတသိန်းအခုနောက်ပိုင်းတသိန်းခွဲဆိုပြီးငွေကြေးတွေကပုံလုံးရသွားစေတယ်။တကယ်လို့ပြတွင်းမှမလုပ်တဲ့မိတ်ဆွေများရတယ်ပေါ့နော်။ထုံဒီတိုင်းပဲပေါ့နော်။ကျွန်တော်တို့ကသူတို့ပေးလိုက်ရင်တသိကြရဲကုံသွားမှာဒါမဲ့ဒီချားထဲမှာချွန့်ချက်နေနေပေါ့နော်ချွန့်ချက်နေနေစုတက်ဆောင်တက်တင်းစီတက်စုတက်ဆောင်တက်တင်းစီတက်ကစီတွေကုပ်ပြီးတော့ရေရှည်စီမံကိန်းတွေတခုလေးဝယ်ထားလို့ဝယ်ရင်ထားတော့ဟောငါတို့လေးလာလို့ရှိရင်ငါဘာလေးလဲဝယ်ပေးထားမယ်တော့ငါတို့မလေးလာရင်တော့ငါဘာလေးဝယ်ထားမလဲငါရဲ့သားသမီးလာရင်ဘာလေးဝယ်ထားမလဲငါရဲ့အမျိုးသားပြင်လာရင်တော့ငါတို့ဘာလေးလဲဝယ်ပေးထားမယ်စသဖြင့်ပေါ့ဗျာအဲ့ဒါမျိုးလေးလေအဲ့လိုမျိုးလေးအသေးသေးလေးကပ်ပြီးအသုံးဖြုံနေပြီးကစီကုတ်တဲ့လူကြီးလက်ထဲရောက်သွားလို့ရှိရင်တော့တစ်မျိုးပေါ့အဲပုံမှန်မဲ့3လေးလားဆွဲတဲ့ကုံနဲ့3လေးဆွဲတဲ့ကုံနဲ့ဒါမျိုးနေ့စဉ်နဲ့ပေါ့3ဆွဲရတဲ့ဘာရိုက်လေးလေတော့များလာပါတယ်အဲ့လိုလူလက်ထဲရောက်သွားလို့ရှိရင်ကျွန်တော်တို့ငွေတွေကကျန်မှာမဟုတ်ပါဘူးတခြားကျွန်တော်မိတ်ဆွေတွေဘလို့လူပဲဖြစ်ဖြစ်တေချာတရားရင်တော့တေချာတာတော့ကျွန်တော်တို့ငွေတွေကျွန်တော်လက်ထဲမှာရှိဖို့ရည်ကြည်တယ်စူးစောင်းမိထားဖို့ရည်ကြည်ပါတယ်ဒါကြောင့်မိတ်ဆွေတွေကျွန်တော်ပြောချင်တဲ့ပြပောက်သွားလို့လည်းမိတ်ဆွေတွေပဲဖြစ်ဖြစ်ပြည်တွင်းမှာလုပ်တဲ့မိတ်ဆွေတွေပဲဖြစ်ဖြစ်ကိုယ့်ရဲ့နေရာဒေသကနေဆုံးခေါ်သွားပြီးတော့ကျွန်တော်အလုပ်တွေလုပ်ကြရတယ်စူးစမ်းကြရတဲ့အထက်မှာရတဲ့ပတ်စံကိုဥပမာ3သိန်းရရင်ကျွန်တော်ပြောသလိုပဲ3သိန်းစား3သိန်းခွက်ကိုစူး3သိန်းကိုပဲပေးပါအကုန်မပေးပါနဲ့ဘာကြောင့်အကုန်မပေးလဲဆိုတော့ကျွန်တော်တို့မှာစုပဲတေးချတာကျွန်တော်တို့မှာစုဖို့အရေးကြီးပါကျွန်တော်တို့မှာရှိမိတာဖြစ်တဲ့အတွက်ကြောင့်မို့သူတို့တွေအရေးတကြီးငွေလိုတဲ့အခါမှာကျွန်တော်တို့ရော့အင်းဆိုဘက်ကလေးပေးလိုက်ရုံပါပဲကျွန်တော်နေ့စဉ်ပေးနေတဲ့လစဉ်ပေးနေသူတို့မှာသုံးစားမရှိဘူးအရေးတကြီးငွေလိုတဲ့ကျမ်းမအတွက်ငွေလိုတဲ့အရေးတကြီးခက်ခဲငွေလိုလေလို့အချိန်နှမျိုးရောက်လို့ရှိရင်သူတို့ကကျွန်တော်တို့မှာတောင်းလို့ရှိရင်ကျွန်တော်တို့မှာပေးစားမရှိဘူးဒါကြောင့်ကျွန်တော်တို့ကအဲ့လိုမျိုးပေါ့နော်အဲ့လိုအချိန်နှမျိုးနဲ့ပေးစားလေးရှိအောင်နောက်တစ်ချိန်နှစ်တကြာတဲ့ခါကျွန်တော်လှုပ်ရှင်တဲ့ရင်းနှီးလေးလေးကျွန်တော်ဖွင့်ခြင်းတဲ့ဆိုင်လေးလေးဖွင့်နေအောင်ကျွန်တော်တို့ကိုယ်တိုင်ပဲစုထားတင်ပါတယ်ဆိုတဲ့အကြောင်းလေးကိုကျွန်တော်မျှဝေပေးလိုက်ခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ကြည့်ရှုနားဆင်မြင်တဲ့မိတ်ဆွေတယောက်ချင်းစတဲ့အားလုံးပဲကျေးဇူးတင်ပါတယ်ဒီဗီဒီယိုနဲ့ပတ်သက်ပြီးမိတ်ဆွေတို့တစုံတရာကြိုးတစ်ခုရတော့လို့ရှင်နေကျွန်တော်ဗီဒီယိုလေးကို like and subscribe လေးလုပ်ပေးခဲ့ဖို့လည်းကျွန်တော်တောင်းဆိုချင်ပါတယ်မိတ်ဆွေအားလုံးပဲနေ့တည်းမှာတိုးတက်အောင်မြင်ကြပါစေကြည်ပါချမ်းသာကြပါစေငွေတွေစုဆောင်းနိုင်ကြပါစေခင်ဗျာ